ဂျေဟောင်းကာရီယာဆိုရင်မြန်မာနိုင်ငံရဲ့အတိတ်ကရိတ်တွေကိုမိမောက်ထုတ်ပြနေတဲ့သင်္ကေတတွေထဲကတစ်ခုပဲဖြစ်ပါတယ်။နှစ်ပေါင်း30နဲ့100အတွင်းသက်တမ်းရှိနေပြီဖြစ်တဲ့ဒီကာရီယာဆိုရင်ဒုတိယကမ္ဘာစစ်အပြီးမှာတင်သွင်းလာခဲ့တဲ့ကားတွေလည်းဖြစ်ပါတယ်။ဒီလိုကားတွေကိုစုရတာဝါသနာပါပြီးဝါသနာတူတွေစုပြီးတည်ထောင်ထားတဲ့မြန်မာ Classic Car Club Founder နဲ့လည်းအခုလိုတွေ့ဆုံမင်းမြန်ဖြစ်ခဲ့ပါတယ်။အခုတော့2000နှစ်လောက်ကနေစပြီးအလုပ်စလုပ်ပြီဆိုတော့အကွာကိုရှာဖွေပြီးတော့ဒီဥစ္စာကိုစုဆောင်နေအဲ့ချိန်လေစုဆောင်နေတဲ့အချိန်မှာ2009လောက်မှာအခုလက်ထက်မှာရှိဆုံးက6စီးလောက်7စီးလောက်ကြီးရှိလာရှိလာတဲ့အခါကျတော့ okay ဒါဆိုလို့ရှိရင်ဟိုပမာပြီးမှာဒီဥစ္စာကလည်းတကယ်ကိုနိုင်ငံတကာမှာရှိရဒီ club ကရှိရဆိုတော့ငါတို့ပမာပြီးမှာလည်းဒီ club မျိုးအရင်တော့လည်းမရှိခဲ့ဘူးအဲ့ဒါကိုအစ်စ်ဟိုတခုပေါ့နော်လောက်ရမယ်လောက်ရမယ်တော်ကြာဟို founder လောက်ပြီးတော့ဆက်စပ်နေဒီဟာကိုမြန်မာ classic car club ဆိုပြီးတော့ကိုယ်နဲ့ဝါသနာတူတဲ့လူတွေရှိတာပေါ့နော်သူတို့စုလိုက်ဆူလိုက်ပြီးတော့သူတို့မှလည်းရှိတယ်ကားဟို20ရှိရလူရှိရ50ရှိရလူရှိရအကုန်အဲ့လိုကအများကြီးပဲညီမအဲ့တော့ကိုတို့အဲ့နဲ့လှုပ်လိုက်တဲ့ခါကျကိုတို့ classic car club ဆိုပြီး2010မှာစပြီးတော့ကိုတို့လှုပ်ဖြစ်သွားတယ်မြန်မာနိုင်ငံမှာအခုလက်ရှိမောင်းနေတဲ့ကားတွေနဲ့ရှင်းလိုက်တဲ့ကိုစော်ဖြိုးလင်းရဲ့ခန်းစားချက်ကတော့ရှင်းလိုက်ရဲ့ခန်းစားချက်ကအများကြီးပွာတော့ညီမဘာလို့လဲဆိုတော့ကိုလိုကားဒီလမ်းပေါ်မှာမောင်းသွားလို့ရှိရင်ညနေချင်းနိုင်ငံလာတဲ့ကားကိုလိုကားတစ်စီးမှမရှိတာဟိုကျွန်တော်တို့လူပြရအတချောင်းနဲ့နတ်ပြရအတချောင်းနဲ့ထိကျင်ထိမယ်ဒါမဲ့လူမြန်နဲ့ချင်းဆိုင်သွားလို့ချင်းကိုလိုလိုကားမျိုးနောက်တဲ့တစီခိုးဘက်ကတာလာမရှိဘူး။ဥပမာဆိုကျွန်တော်တို့ဒီမှာအခုခေတ်မာစီတစီဝယ်စီးတယ်ဆိုပြီးတေးကြတဲ့ရန်ကုန်တမျိုးမှညီမပတ်လိုက်အနည်းဆုံးတော့၅စီတော့ကိုနဲ့တူတွေ့ရမှာပဲ။ဒါမဲ့ကျွန်တော်တို့ကားတွေကကြတော့တွားတစီပဲရှိတယ်။တော့တစ်ခါပဲရှိတယ်။နောက်တစ်ခုကဟိုလူတွေစိတ်ဝင်စားမှုပဲပေါ့။အဲ့တော့အရန်ကျွန်တော်တို့ proud ဖြစ်တယ်။အရန်လည်းဒီဟာကိုအရန်လည်းဂုဏ်ယူတယ်။နောက်အဓိကဂုဏ်ယူတဲ့ချက်နိုင်ငံသားသားပဲ။နိုင်ငံသားသားကလာပြီးကြည့်တယ်သူကသူ့ရဲ့ my concept ပါလဲ။ဘာကိုအရင်ဆုံးမိလဲဆိုတော့အမင်းတို့တိုင်းပြည်ကဒီလိုဒီကားဘယ်ရရလဲအရင်လုံးမေးတာကိုကြည့်ရအောင်မင်းဒီကားဘယ်ရရလဲမသိရင်ကိုကပဲဟိုခိုးလာတယ်လို့ပါလို့မင်းတို့တိုင်းပြည်မှာဒီကားမျိုးရှိလားလို့မေးတယ်ပြီးတော့အမင်းငါတို့တိုင်းပြည်မှာမေးမင်းအသက်ဘယ်လောက်ရှိလဲအနိုင်ငံသားကအငါအသက်30မင်းဘယ်ပတ်ငါအေရှားပတ်နေမင်းတို့အေရှားမှာတခြားနိုင်ငံတွေမှာဟုတ်တယ်ဒီမင်းတို့တိုင်းပြည်မှာဒီကားဘယ်လိုရအောင်လဲအဲ့တော့ချင်းပြပြောငါတို့တိုင်းပြည်မှာအရင်ကတည်းကငါတို့ဒီအရင်တော့ပွင့်နေဟိုစကားကြမ်းအချင်းမဟုတ်ငါတို့မှာဒါလေးရှိတယ်အဲ့တော့အခုဆိုဒါတွေကအများနဲ့အခုမှရှိအများနဲ့ပြ Classic Car Show 2019တိုးချင်းလာကြည့်ပါဒီမှာအကားလည်းပြေးခဲ့အဲ့တော့သူတို့လာကြည့်တယ်အရန်အော်တယ်ဟာဒီနိုင်ငံကြီးတကယ်ကိုရွှေထီးဆောင်တဲ့တကယ်ကိုနိုင်ငံတကယ်နိုင်ငံပါလားဆိုတော့အဲ့လိုမျိုးတွေပေါ့အဲ့ဒါတွေကကိုတို့တက်တာ feeling ပဲကားတွေနဲ့ပတ်သက်ပြီးကြုံတွေ့နေရတဲ့ခက်ခဲကိုလည်းကိုစော်ဖြိုးလင်းကအခုလိုပဲပြောပြပါတယ်ဥပဒေမှာဘာပါလဲဆိုတော့မော်တော်ယာဉ်ဒီအားလုံးတွေအနည်းဆုံး license တက်တန်း9နှစ်ရှိရငါးနှစ်ကြော်လို့မရဘူးနော်နှစ်ပြတ်လို့ရှိရင်နှစ်ပြတ်လို့ရှိရင်ငါးနှစ်ကြော်လို့မရဘူးပြောလိုက်တဲ့အခါကျတော့ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီဘက်မှာရှိရဲ့အဲ့ပေါ် policy ထွက်လာပြီးနောက်မှာတချို့ကားတွေကကျွန်တော်တို့က license တယ်ဖို့လုပ်ထားတဲ့ဟာတွေကယူလို့မရတော့အကုန်လုံးအဲ့တော့အရှိတော့ license နဲ့ပဲအကုန်လုံးဖြစ်ပြီးတော့တရားဝင် license မဖြစ်တော့ဘူးနော်မဖြစ်တော့တဲ့အခါကျတော့ဒါဖြစ်တယ်အဲ့တော့အခုပြဿနာပါလဲဆိုတော့ antique ကားမှန်သမျှဒီ classic ကားမှန်သမျှတွေဒီ license တက်တာအကုန်လုံးအနည်း20ကြော်တယ်ပြီအခုချိန်မှာ20ကျော်30ကျော်ဟိုးအရင်တော့အစားအုံနဲ့လူမျိုးဖြစ်နေတဲ့အချိန်ဆိုတော့အခုတော့ဒီဥပဒေရမှုလို့ကျွန်တော်တို့ဒီဘာမှလုပ်လို့မရတော့ဘူးအဲ့တော့ဆုံးရှုံးမှုပေါ့နော်အများကြီးဆုံးရှုံးသွားတာပေါ့ဝါသနာတူဖြစ်တဲ့မြန်မာ classic car club အဖွဲ့ဝင်ကိုစပူလက်ရံနဲ့လည်းအခုလိုတွေ့ဆုံမင်းမြန်ဖြစ်ခဲ့ပါတယ်ဝါသနာအထောက်ပေါ့လေကျွန်တော်ကဟိုးဟိုးငငယ်လေးတည်းကကားရုပ်ဟိုဘယ်လိုပြောမလဲယောက်ျားလေးတွေရဲ့ကားတွေကသူတို့ရဲ့ရုပ်တွေကြီးလာတာမျိုးပဲဆာဆာကျင်တေးလေးဆာဆူတယ်ပြီးတော့အလက်ဆိုင်ဆာဆူတယ်အခုအကြီးဆာဆူတယ်အဲ့လိုမျိုးပါပဲအားရင်းနဲ့ပတ်သက်ပြီးသူ့ရဲ့ခန်းစားချက်ကတော့ဒါမီတာစုပိုင်လေးဖြစ်နေတာပေါ့တစ်ချိန်ဒီအမေတွေမရှိတော့တဲ့အချိန်မှာဒီကကျွန်တော်အတွက်မိပါလို့ခြံခဲ့မှာပေါ့ဒါမှမဟုတ်ကျွန်တော်သာစောစောမရှိတော့ရင်လည်းသူတို့အတွက်ကသာသမီလို့ခြံခဲ့မှာပေါ့လေတစ်ချိန်တော့အေရှန်မော်အရှိတော်အရှာမော်ပမာပြာကားတွေကားကောင်းတွေတက်တယ်စီရအဲ့လိုအဲဂျိုကားညနေတော့အဲဂျိုကားတွေဆိုလဲအကုန်အသက်ဒီကားတွေဆိုလဲကီလို0အဲ့လိုမျိုးအသက်တွေကုန်နေရတိုင်းရိုက်ဖွဲ့ပြီးတော့စီးတာဆိုတော့အခုချိန်မှာဒီလိုမျိုးစီးတာရှာရှိတော့ရှိပါရန်တော့ရှာသွားတယ်လေအဲ့တော့ကျွန်တော်တို့ဗမာလူမျိုးတွေကနောက်တစ်ချိန်နောက်နှစ်ပေါင်းအများကြီးဖြစ်သွားတဲ့အချိန်မှာလဲဒီကားတွေကိုတူငါးနိုင်ငံနေရရင်ကြီးလိုက်ရင်ဟောဟိုသူတို့ဒီကားရရှိခဲ့ပါလားဆိုရင်ဟာမျိုးပေါ့ပမာပြတစ်ချိန်ကချမ်းသာခဲ့တာအဲ့ဒါကိုလည်းပြချင်တယ်ရှိရချက်ရှိပါတယ်